Okay ကျွန်တော်တို့ကိုယ့်ကိုဆက်ရေးကြည့်မယ်အခုတော့ဒီ comment လုပ်ထားတဲ့ကောင်တွေကို comment လုပ်ထားတဲ့ဟာတွေတဲ့ကပထမအောင်ဆုံး odom broadcaster ကိုကျွန်တော်ပြန်ဖြုတ်လိုက်မယ်အဲ့တော့ဒီမှာ odom tran ကိုပို့ထားတယ် odom tran ကဘာလဲဆိုတော့ခါကြတော့ odom tran ကဒီ object ကတော့ message type တစ်မျိုးပါပဲ geometry message transform stamp ကိုပြောတာဖြစ်ပါတယ်အဲ့တော့ geometry message transform stamp ကိုကြည့်ရှင်တယ်ဆိုလို့ရှိရင် ROS message show geometry message transform stamp ကိုကြည့်မယ်ဆိုရင်ဒါဆိုရင် transform stamp ထဲမှာsub message တွေရှိတယ် geometry message transform တစ်ခုရှိတယ် transform မှာဒီမှာ time stamp ထည့်လိုက်တော့ transform stamp ဖြစ်သွားတာပေါ့နော်transform ထဲမှာ translation ရှိတယ်rotation နော် level မှုတွေပြဖို့တော့ rotation ရှိတယ် rotation ကိုပြတဲ့အချိန်မှာ quaternion နဲ့ပြနော်အဲ့တော့သူ့ type ကိုသိဖို့လိုတယ်ဒါကိုပြတာပါကဲအဲ့တော့ကျွန်တော်တို့ဒီ odom tran ကိုဖန်တီးအောင် geometry message transform stamp ကိုနော် odom trans နာမည်ပေးလိုက်ပြီဒါပေမဲ့အထဲမှာ data တွေမရှိသေးဘူး data တွေမရှိသေးတော့ကျွန်တော်တို့သူ့ကိုဖန်တီးပေးရမယ်အဲ့တော့ rotation မှာခုန quaternion ပါတယ်ဗျအဲ့တော့ quaternion အရင်ဖန်တီးပေးမယ် quaternion ကိုကျွန်တော်တို့ဘယ်လိုဖန်တီးမလဲဆိုတော့ခုနက theta နေပြီးတော့ကျွန်တော်တို့ဖန်တီးမယ် create quaternion message from your ဆိုတဲ့ function ကိုသုံးလိုက်ခြင်းရတယ် df library ရဲ့အဲ့တော့ကျွန်တော်တို့ပထမဆုံး type အရင်ရေးမယ် quaternion ပြီးတဲ့ခါကျမှ odom ဒီခါကျတော့ quad ပေါ့နော်ပြီးမှကျွန်တော်တို့ဟိုထဲကို append လုပ်ပြီးတော့ assign လုပ်ပြီးတော့ထည့်လိုက်မှာdf မှာ create quaternion message နော် msg fr1 from your row page your က your ဖြစ်တဲ့ဒီ theta ကိုအနေတစ်စင်ကျွန်တော်တို့ quaternion လုပ်လိုက်တာပါquaternion ကိုတော့ပြီးမှကျွန်တော်တို့အသေးစိတ်လေ့လာအောင်ဗျာသူရဲ့သင်္ချာဆိုင်ရာတွက်ချက်မှုတွေအခုဒါဆိုရင်ကျွန်တော်တို့ပြီးရင် header တွေပါလေအကုန်ထည့်တော့မယ် odom trans ရဲ့เนาะ odom trans ရဲ့ပထမအဦးဆုံး header ထည့်မယ် header ကတော့ header time ကတော့ current time ကိုပဲထည့်လိုက်မယ် current time เนาะပြီးတဲ့အခါကျတော့ header တော့ frame id dot frame id ဒီ frame ကတော့ odom frame ဖြစ်တော့ odom လို့ပဲနာမည်ပေးလိုက်မယ်เนาะ odometry နောက်တစ်ခုကဒါခုနကျွန်တော်တွေ့ရတဲ့ပြထားတဲ့ဒီ message type တွေကိုဖြည့်နေတာပါပဲเนาะဒီတိုင်းပြလို့ရှိရင်ရှုပ်ထွေးနေမှာဆိုလို့ chain သူ့ရဲ့ chain ကဘာတူလို့သူ့ရဲ့ chain က base link ပေါ့ robot ရဲ့ link လေ base link เนาะ base link ဟုတ်ပြီ base link ပြီးလို့ရှိရင်ကျွန်တော်တန်ဖိုးတွေထည့်တော့မယ် translation မှာကျွန်တော် xy ထည့်မယ် z မပါဘူးเนาะ z က rotate ဖြစ်သွားတော့ rotation အပိုင်းမှာပါပြီးသားเนาะ z ကကျွန်တော် z အတိုင်းကျွန်တော်တို့ up down sorry တော့ဟိုဖြစ်နေတာမဟုတ်ကသွားတာမဟုတ်က xy မသွားနေတာဆိုတော့ခါကြတော့ odom translation ရဲ့ translation dot x is equal to x ပေါ့เนาะကျွန်တော်တို့ခုန speed တွေပေါင်းထည့်လို့ရတဲ့ x ကိုထည့်လိုက်မယ်ညာတော့ okay အဲ့ဒါဆို h ပြီးရင် y ပြီးရင် y ဆက်ကတော့မရှိဘူးမရှိတဲ့အတွက်ကျွန်တော်တို့0.0 ပေါ့ 0.0 နဲ့ assign လုပ်ပေးလိုက်မယ် translation ပြီးရင်ဘာထည့်ရမလဲဆိုတော့ rotation ကတော့တစ်မျိုးပဲထည့်ဖို့လိုတာပေါ့နော် rotation ကခုနကျွန်တော်တို့ quaternion type ဖြစ်တဲ့ခါကျတော့ကျွန်တော်တို့ခုန quaternion ပြောင်းထားပြီးသားရှိတယ်အဲ့ခါကျတော့ odom quad ဆိုတဲ့ကောင်ကိုတစ်ခါလေးတန်းထည့်လိုက်ပြီးတော့ odom broadcaster ဆိုပြီးတော့ကျွန်တော်ဒီကဒါကိုဖြတ်လိုက်လို့ရပြီ
နော်ဒါဆိုရင် broadcast လုပ်တဲ့အပိုင်းတစ်ပိုင်းပြီးသွားပြီဒီ node က transform တွေကို TF-C ကို broadcast လုပ်တယ် ROS system မှာ TF ကိုဘယ်သူမှဆို broadcast listen လုပ်လို့ရတယ် frame တွေပေါ့ဗျာ frame တွေရဲ့ဒီဟို channel ချက် transform metric တွေပေါ့နော်အဲ့ဒါကကြတော့ဒီကောင်လုပ်တယ်ပြီးတော့အခု odom တော့ကတော့ odom publisher ကိုကျွန်တော်တို့အခုကြည့်မယ်အဲ့တော့ဒီ program မှာနေတာ transform TRN SF1 transform ဖြစ်နေတယ် okay ပြီးပြီဒါဆိုရင်နောက်တစ်ခုလောက်အောင်တစ်ခုပဲကြံပါတော့လေမိတ်ဆွေတို့စိတ်မပြတ်ပါနဲ့ဆက်ပြီးတော့နားထောင်လိုက်ပါနောက်တစ်ခုကတော့ odom ကိုကျွန်တော်တို့ publish လုပ်ပေးရမယ်သူကလည်းလွယ်ပါတယ်သူက navigation message မိတ်ဆွေတို့ပြီးမှကြည့် navigation message MSGS เนาะ navigation message odometry type ပါခေတော့ message ပေါ့လေ odometry odom okay အဲ့တော့ကျွန်တော်တို့သူ့ထဲခုနလိုပဲဖြည့်မယ် dot header တော့ stem ကတော့ current time ပါပဲ frame ID ကတော့သူကတော့ odom frame ဆိုတော့ odom ပဲပေါ့အပြီးတော့ကျွန်တော်တို့ post တွေ position တွေထည့်မယ် post ROS message show နဲ့ navigation message odometry ကိုကြည့်လိုက်ပါအဲ့ကြရင်ရှင်းတော့ပါလိမ့်မယ်အခုနေအဲ့ဒါတွေမမြင်ထားရင်တော့ဘာတွေဖြစ်နေရမှန်းမသိဖြစ်နေမှာဆိုလို့ပါ position .h က h ပဲပေါ့ခုနရရှိတဲ့ speed တွေကိုထည့်နေတာဖြစ်ပါတယ် h ပြီးတော့ y z z ပြီးတဲ့အချိန်ကျရင်ကျွန်တော်တို့ orientation ထည့်မယ် orientation ကလည်းခုနကလို dot post orientation ကလည်းခုနက quaternion ပါပဲ child frame ID သူလည်းပဲ baseline ကိုထားပေးမယ် baseline ဆိုတာကတော့ robot ရဲ့ baseline ကိုပြောတာဖြစ်ပါတယ် link ကိုနာမည်ပေးထားတဲ့ baseline ဆိုပြီးရင်ကျွန်တော်တို့ twist message လေးတွေထည့်မယ် twist linear x က vh linear y က velocity y သူ့ရဲ့ velocity ကိုပြန်ထည့်ပေးတာဖြစ်တယ် angular velocity ပါ z dh sorry v dh เนาะဒါဆိုရင်ကျွန်တော်တို့ publish လုပ်လို့ရပြီဒါဆိုရင်ကိစ္စနှစ်ခုလုံးပြီးသွားပါပြီကိစ္စနှစ်ခုလုံးပြီးသွားအဲ့တော့ကျွန်တော်တို့ make လုပ်ကြည့်အောင် okay make လို့အဆင်ပြေသွားပြီအဲ့တော့ဒီ program ကြီးက run ရလားကျွန်တော်တို့ကြည့်အောင်အဲ့တော့ကျွန်တော်အရင်ဆုံး ROS launch လုပ်လိုက်မယ် Turtleball မဟုတ်ဘူးဒါအခုကကိုစီတူအောင်ရဲ့ဟာဆိုတော့ my robot 1 ဆို display ပြ display.launch ဖြစ်ပါတယ်display.launch ဆိုတော့ဒီမှာ baseline ဖြစ်နေတယ်အဲကျွန်တော် node ကိုကြည့်အောင် node graph ကိုကြည့်အောင် ROS1 RQD graph or ROS1 RQD graph တက်ကြီးထက်နှိပ်ပါ RQD graph ထွက်လာပါလိမ့်မယ်
နော်ဒီ graph ထွက်လာပြီဒါဆိုရင်ကျွန်တော်တို့က joint state နဲ့ robot state ကတော့ပြောပြီးပြီအခု my robot 1ဆိုတဲ့ autometry ကိုကျွန်တော်တို့က launch လုပ်ထားပြီကျွန်တော်တို့ခုနကရေးတဲ့ program ဖြစ်ပါတယ်ကျွန်တော်တို့ခုနရေးတဲ့ program ဘာကြောင့်တက်လဲဆိုတော့ကျွန်တော် sublime test နဲ့ဖွင့်ကြည့်လိုက်ရင် launch file မှာကျွန်တော် include လုပ်ထားပြီးသားမို့လို့ပါcontrol O launchက display.launch ပါ display.launch ဒီမှာ note ကိုကျွန်တော်ထည့်ထားတယ် my robot 1 python sorry python ဖြစ်နေတယ်ကျွန်တော် c++ နဲ့ပြန်ပြောင်းလိုက်မယ်နော် c++ နဲ့ပြန်ပြောင်းလိုက်မယ်ဒါဆိုရင်ယာယီ c++ ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီမှာဒီကောင့်ကိုကျွန်တော် link ကို odom frame ကိုကျွန်တော်ပြောင်းလိုက်မယ်နော် odom frame ကိုပြောင်းပြီးရင်ကျွန်တော်အခုဘာလုပ်မလဲဆိုတော့ note တစ်ခုလိုသေးတယ်နောက်တစ်ခုကတော့ဘာလဲဆိုတော့နောက်ထပ် note တစ်ခုကကျွန်တော် tele op ဖြစ်ပါတယ် tele op က tele op ကိုကျွန်တော် run လိုက်မယ်ဆိုရင် control order d ROS1 နော် tele op ကိုကျွန်တော် run လိုက်မယ် tele op ကို run ပြီးကျွန်တော်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော် u i ကိုနှိပ်ထားလို့ကတောက်လျှောက်သွားနေတယ် k ကိုနှိပ်လိုက်ရင်ပြန်ရက်သွားတယ်နော်ပြီးရင် o နှိပ်လိုက်ရင်ကိုယ်နေတယ်တောက်လျှောက်ကိုယ်နေတယ် o နှိပ်လိုက်တောက်လျှောက်ကိုယ်နေကျွန်တော်တို့က program မှာရေးထားတဲ့ဟာကြောက်မှာနော် k နှိပ်လိုက်ရက်သွားပြီဟုတ်ပြီဒါဆိုရင် robot ကိုဒီလိုလုပ်လို့ရပြီဒါဆိုရင်တွားလို့ရပြီเนาะဒါကကျွန်တော်တို့ရဲ့ဒီ program ကရေးထားလို့ပေါ့အဲ့တော့ကျွန်တော်အခုဘာကိုစစ်မလဲဆိုတော့ ROS node ကိုတစ်ချက်ပြန်စစ်အောင် refresh လုပ်လိုက်ရင်ဟာဒါဆိုရင်ပေါ်သွားပြီဗျဒီမှာသူက joint state ထားလိုက်တော့ဒါကျွန်တော်ရှင်းပြီးပြီဒီမှာ tele op twist keyboard က command velocity topic ကိုထုတ်လွှင့်လိုက်တယ်အမှ twist message တွေပါတယ် my robot odom node ကဘာလုပ်လဲဆိုတော့ odometry နဲ့ tf ကိုပြန်ပြီးဖန်တီးတယ်တကယ်တော့ဒီ odometry တွေ tf တွေကိုဘယ်သူကသုံးလဲဆိုတော့ avis ကသုံးနေတာဗျအဲ့တော့ဒီမှာကျွန်တော်ပြမယ် debug လားမသိဘူးဟုတ်တယ်ဒီဘက်ပြန်ဒါ ROS system တစ်ခုလုံးမယ်နော်မိတ်ဆွေမျက်စိရှုံမသွား note တွေကသွားပြီးတော့ ROS system မှာ ROS out node ကြီးမှာသွားပြီးတော့ ROS system မှာသွားဒါ register လုပ်တာနော် register လုပ်တာဒါလေးတွေကတော့ message နဲ့ topic လေးနဲ့ဆက်သွယ်တာပေါ့နော်အတုံးလေးတွေကအကောင်းလေးပဲသွားလဲဒီမှာမြင်နေရလေ avis ကိုသွားတာ avis က subscribe လုပ်တာ debug လုပ်တဲ့နည်းနဲ့ကြည့်လဲရတယ်နော်ဒါကတော့အခုကျွန်တော်တို့ကြည့်နေတဲ့ note ပေါ့နော်ထားလိုက်တော့ ROS out node လေးလုပ်တာကဲဒါပါပဲဒီကနေ do နော် joint state အဲ့တော့သူ့ရဲ့ message type လေးတွေရှိတယ်ဒါလေးတွေအသုံးဝင်တယ်ကဲအဲ့တော့နောက်ဥပမာတစ်ခုတွေထပ်ဆန်းကြည့်အောင်